Mañani, mucho cago yo todo a melo, ¿no? Toma. No fue nadie. Ahí hago y así. No fue este de. Está yo de yo todo a bubal. Vas cane a tuare la ñao ni, ¿no? Halloween, la chi vivo. Y de win. Choro allá ni vio, ho, a ni coño le ya ni te la. Ho, coño le ya ni te la, di ba win ne yo. ဒီဘက်ဝင်းထဲမှာဘေးဒီ A B C D အဲ့လိုမျိုးတို့ဖွဲထားတယ်တို့ခုနဲ့တခုဖွဲထားတာပေါ့ပတရားကိုသွားမယ်ဆိုရင်တော့ဘေးဒီ C မှာကျွန်တော်အယုဒ္ဓယာကိုသွားမယ်ဆိုတော့ဘေးဒီ B မှာဝင်းနေရာကဒီမှာအယုဒ္ဓယာကို90ရဲ့ဟုတ်ပါဘူးတော့ရောက်ပါပြီ။အေးဟိုကလည်းဒါတော့မီမီပါလေ။ဟုတ်ကဲ့ဒီလိုနေနေလေးပါတယ်နော်ယုတ်တိယယုတ်တိယကာဝေးရောက်ပါပြီကျွန်တော်တို့ဘန်ကောက်ပြည်နယ်ဒီကနေပဲပြည်ရမှာလေဘာလဲ we have 3 high off motorbike သုံးမျိုးရှိရဲ့ Fino Fino 90cc this one 200 ကြည့်လို့ရကြည့်ကြည့်ကြည့်လို့ရ see you can see okay you can see all right 200 baht until 7 p.m. okay 250 until 7 p.m. 300 until 7 p.m. โอ้ 200 ดา 250 ดา 300 bigger engine hi hotel hotel nice tennis in Bangkok 250 ရှိတယ် 300 ရှိတယ်လောလောဆယ်ကတော့ကျွန်တော်တို့250ယူ250နဲ့ယူလိုက်တယ်ပတ်စပို့တော့ပေးခဲ့ရတယ် I close at 7 train last one 7:10 van 5:30 5:30 yeah a van so 5:30 p.m. ว่า train เนี่ยเปลี่ยนมั้ยဆိုရင်ยะท้าเนี่ยเปลี่ยนมั้ยဆိုရင်710 790อันนี้ก็เป็นคูปี้ไม่มีน้ํา phone number and signature ทําอยู่ฟองนี้ก็ผิดอ่ะครับเนี่ยไซเคิลนี้ก็พาซีบี้บาร์ดิตัวอ่ะแลนี่บาร์ดิบาอเตชาหญ่นไปตาเนาะဒီကနေပြီးတော့ဟိုသူလမ်းညွန်ပေးတဲ့အတိုင်းပဲဖြစ်ဖြစ်ကိုယ့်ကိုအဆင်ပြေပဲထင်တဲ့ပုံစံအတိုင်းပဲဖြစ်ဖြစ်သွားလို့ရတာပေါ့နော်ကျွန်တော်ကတော့ဒီဆိုင်ကငားတဲ့အထိပဲရိုက်ပြလိုက်ပါတော့မယ်လို့အားလုံးပါဟိုဒီထဲမှာလဲတာတော့ကိုယ်ရွေးချယ်မှုနဲ့ကိုပေါ့နော်အားလုံးပါ